Gaudí, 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 ကျွန်တော်တို့အကြမ်းဖက်စစ်တပ်ကကျွန်တော်တို့ရဲ့ထောင်ထဲရဲ့ဈေးပေါ်နေအတွက်အကြမ်းဖက်စစ်တပ်ကဒိဋ္ဌိနဲ့ထောင်ထဲရဲ့ဈေးပေါ်နေအတွက်ဝေးရပေးကြပါကုညီနဲ့တောင်းတုံပေးကြပါခင်ဗျာရဲရဘုံအာရမီရဲရဘုံအာရမီရဲရဘုံအာရမီဒီမိုကရေစီရဲ့ဆိုးရဲ